Assalamualaikum. Alo mẹ, mình là ba. Cho nó nay ăn hoài vậy. Bà mà ha, lưu miêu gì tại phía gì xì xì mà bây giờ chú chú lại bà đây. Cho nó bà mà nâng ngà mà bà mà bà đá bà đá á lông gì chẳng phải tà mà mẹ mà hô chá bà. อาจารย์เผ่ตมะมะดีบะมาพุทธบาตาเวเมียผิดเลยจ้องบะมานักงานมาบะมาพุทธบาตาพุ่งจี้ได้ดิอาจารย์เผ่ตมะมะไม่เข้าจ้าบะอาจารย์เผ่ตมะมะดีบะมาพุทธบาตาพุ่งจี้เมียผิดเลยทีนี้จ้องเนี่ยข้องเสียงก็อะรอผิดตริจี้สัวตริจี้จี้เนี่ยสอดจี้ยาแม่กาละโหยောက်ชื่อนี่ไปสู้แล้วจ้องจ้อง ပြောมาဖြစ်တယ်အဲ့တော့အချိန်ရမရှိတော့လိုရင်းတို့ရှင်မဲ့ကျွန်တော်ပြောပါမှာပေါ့เนาะကျွန်တော်ရဲ့ live တွေကိုကျွန်တော်ရဲ့ဒီ video တွေကဆက်ဆက်မှုတွေရှိတယ်အရင်ငင်ကပြောခဲ့တဲ့ live တွေကို video တွေကိုနားထောင်ခဲ့တယ်ဆိုရင်တော့ကျွန်တော်အရှိမှာ ဒီနေ့ရောနောက်အရှိရှိဒီမှာပြောမဲ့ live တွေကိုနားလဲမှာဖြစ်တယ်ဖြစ်တယ်ရှော့တ်လစ်ကိုနားထောင်ရင်တော့တမျိုးတလေတဘောပေါက်မှာပေါ့ဘာဖြစ်ဖြစ်ပါအဲ့တော့ကျွန်တော်လွန်ခဲ့တဲ့စနေတနေ့ကနေတော့လဲကျွန်တော်ပြောခဲ့တယ် weekend มาแล้วเราပြောခဲ့တယ်လတ်ဗီဒီယိုမှာတိုင်းရအောင်ဆုံးဗီဒီယိုမှာကျွန်တော်ပြောခဲ့တယ်ကျွန်တော်တိုင်းပြီးမှာမြို့တွင်တိုက်ပွဲတွေဖြစ်လာနိုင်စရာအကြောင်းတွေအများကြီးရှိတယ်လူတွေသတိကြီးစွာနဲ့နေထိုင်ဖို့မြေလုံးတွေနားတွေဆွင့်ဖို့ပြင်ဆင်မှုတွေရှိဖို့ကျွန်တော်ပြောခဲ့တယ်အခု စကားစကားဘာလုပ်လဲဆိုတော့ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းဒုမဟုတ်ဗမာတပ်မတော်ရဲ့ခေါင်းဆောင်မင်းအောင်လိုင်းကနေပြီးတော့တိုင်းရင်းသားတွေကိုကွန်ဖက်ဒရိတ်ပေးမယ်ကိုပိုင်အုပ်ချုပ်နေမည်ဖြစ်ပေးမယ်ဆိုပြီးတော့ပြောနေပြီအဲ့ဒီတော့ဒါကိုကျွန်တော်တို့တွေကဘယ်အတိုင်းအတာအထိဘယ်လောက်အထိယုံကြည်ရမလဲ ตาเยี้ยจี้ได้ฉะป่ะบาเจ้าเลยสรุปลุละเยมะยาขินกระเดะก็เปียวมาบ่ลุละเยมะยาขินกระเดะหัวที่บะมะနိုင်ငံเยตมะเนี่ยบะมะตนละเยตมะอะมะสุเยตั้วยะลั้นจ้องก็ ဗမာမဟာလူမျိုးကြီးကိုတိဆောက်တဲ့လမ်းပဲဖြစ်တယ်အဲ့တော့တိုင်းပြည်ကိုဗမာတွေအာဏာရလာတဲ့နောက်ပိုင်းမှာဗမာနိုင်ငံရေးသမားတွေနဲ့ဗမာစစ်တပ်စုတွေကနေပြီးတော့တိုင်းရင်းသားတွေကိုတဖြည်းဖြည်းကိုလိုနီပြုတ်တယ်ဗမာကြီးစိုးရေးကိုတဖြည်းဖြည်းလှုပ်လာတယ်ဒါအောင်မြင်တယ်လို့ပြောရမှာပေါ့ဒီနေ့ဒီချိန်ခါမှာဗမာအင်ပါယာကြီးပြိုလဲသွားပြီ ကျွန်တော်တို့အမေရိကန်အနေနဲ့ကလည်း EAO တွေကိုကူညီမဲ့အစီအစဉ်၆နှစ်လောက်အထိမေဘီ9နှစ်လာမသိပါဘူးပလန်ချပြီးတော့ဥပဒေတွေပြဋ္ဌာန်းပေးလိုက်ပြီဒါကအမေရိကန်ပြည်သူတွေရဲ့သဘောထားလို့လည်းပြောလို့ရတယ်။ဘာကြောင့်လဲဆိုတော့အထက်လွှတ်တော်အောက်လွှတ်တော်ကလွှတ်တော်နှစ်ခုလုံးကအတည်ပြုပြီးတော့တမရကလက်မှတ်ရေးထိုးလိုက်တဲ့ဥပဒေဖြစ်တဲ့အတွက်ကြောင့်မလို့ ပြီးတော့ယူကရိန်းကိုလည်းကျွန်တော်တို့အမေရိကန်နေနဲ့အများကြီးကူညီနေတာတွေတွေ့တယ်တွေ့မှာပါဆိုတော့အမေရိကန်လက်ထက်လိုက်တဲ့အရာကိုသူကကူညီမယ်လို့ပြောတယ်ဆိုကြဲဟိုကဒါကဗမာမဟာလူမျိုးကြီးအင်ပါယာတိဆောက်နေတဲ့ဗမာတော်လှန်ရေးသမားနဲ့ဗမာနိုင်ငံရေးသမားအများစုအတွက်အရန်ကိုအန္တရာယ်ဖြစ်တယ် ဆိုတော့ဒီမတိုင်ခင်မှာဘာဖြစ်လို့ဒါတွေဖြစ်လာလဲဆိုတော့ဒီမတိုင်ခင်မှာကျွန်တော်တို့အခုလူအများစုထောက်ခံအားပေးနေတဲ့
သူတို့ကိုသူတို့ပြည်သူလူထုရဲ့မန်ဒိတ်ရထားပါတယ်ဆိုတော့ NUG ကအမေရိကန်နဲ့စကားပြောတဲ့အချိန်မှာအကြိမ်ကြိမ်သူတို့ကိုဒီတိုင်းရင်းသားအရေးလူနည်းစုအရေးဖိနှိပ်ခန့်နေအရေးကိုပြောတဲ့အချိန်မှာနုဂျီကယနေ့အချိန်ထိဖက်ဒရယ်ပေးမယ်ဆိုတဲ့စကားကိုမပြောပါဘူးဖက်ဒရယ်ပေးလိုက်လို့ရှိရင်နုဂျီကတရားခံဖြစ်သွားမယ်လို့ကျွန်တော်ကျမတို့တရားခံဖြစ်သွားမယ်လို့ပြောတယ်ဆိုတော့ဒီစကားကဘာကြောင့်ပြောလဲဆိုတော့ဒေါ်ဆန်းစုကြည်ရဲ့မူဝါဒကဖက်ဒရယ်မူဝါဒမရှိဘူးဒေါ်ဆန်းစုကြည်ရဲ့မူဝါဒကမခွဲထွက်ရေးဆိုတဲ့မူဝါဒပဲရှိတယ်ဆိုတော့အခုဒီချိန်ဒီခါမှာစကားစားကနေပြီးတော့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကနေပြီးတော့တိုင်းရင်းသားတွေကိုခွဲထွက်ခွင့်ပေးမယ်ကိုပိုင်အုပ်ချုပ်ခွင့်ပေးမယ်ဆိုတဲ့ဇကားကိုပြောလာတာကဒါကတကယ်ပဲသူကနေပြီးတော့ဒီလမ်းစဉ်ကိုတွားမယ်ဆိုရင်ကျွန်တော်တို့အနောက်နိုင်ငံကသူ့ကိုထောက်ခံရလိမ့်ဒါပေမဲ့တတိကြီးစွာနဲ့ထောက်ခံရမယ်။ဘာကြောင့်လဲဆိုတော့ဗမာနိုင်ငံရေးသမားအများစုနဲ့ဗမာတော်လှန်ရေးသမားအများစုကယုံပါတယ်ကောက်ကျင့်တယ်။အဲ့တော့ဘယ်သူမှယုံကြည်မရှိဘူး။ဒို့ပေမဲ့လည်းအဲ့လိုမပေးခဲ့ဘူးဆိုလို့ရှိရင်ရောဆိုတဲ့စကားရှိတယ်။ဗမာတွေကတိုင်းရင်းသားတွေကိုခွဲထွက်ခွင့်မပေးဘူး၊ဖက်ဒရယ်မပေးဘူး၊ကွန်ဖက်ဒရိတ်မပေးဘူးဆိုရင်ရောဆိုတော့မပေးဘူးဆိုလည်းခွဲထွက်မှာအဲ့တော့ဒါကိုသူတို့နီးသူတို့ဟာနဲ့ခွဲထွက်မှကိုကြောက်လို့ဒါဗမာခေါင်းဆောင်ပေါ့ဗမာတပ်မတော်ခေါင်းဆောင်ပေါ့ဘိုးချုပ်မူကြီးမရောက်နိုင်မှနေပြီးတော့အရင်ဆုံးလက်ဦးမူးယူလိုက်တာပေါ့နိုင်ငံရေးမှာဆိုတော့ဒီပေါ်မှာနုကြီးကဘာတွေပြင်ဆင်ထားပြီးလဲနုကြီးကဒီချိန်မှာတိုင်းရင်းသားတွေအပေါ်မှာဘလို့သဘောထားပြီလဲစဉ်းစားကြတေချာတာကဒီတိုင်းသွားမယ်ဆိုလို့ရှိရင်တော့နုကြီးက NGO အဆင့်တော်ရှိတော့မှမဟုတ်တော့ဘူးဖြစ်သွားမယ်ဆိုတော့ဘာပဲဖြစ်ဖြစ်တေချာတာကတော့ NUG ကကျွန်တော်တို့ဗမာမွတ်စလင်တွေပေါ်မှာကိုစားမပြုတ်ဘူးသူဟာသူဘလောက်ပဲမန်ဒိတ်ရတယ်ပြောပြောဘာပြောပြောသူကြိုက်တာပြောနောက်တစ်ချက်ကျွန်တော်တို့ကအစကစားဟိုအရင်ကလည်းကျွန်တော်တို့ကအများရန်ပြောတယ်ကျွန်တော်တို့တွေကစစ်တပ်မှအာဏာလုနေတာမဟုတ်ဘူးအာဏာခွဲဝေရေးကိုလည်းတောင်းဆိုနေတာမဟုတ်ဘူးကျွန်တော်တို့မွတ်စလင်လူနည်းစုတွေကဒန်းသူအခွင့်ရေးကိုတောင်းနေတာလူအခွင့်ရေးကိုတောင်းနေတာမြေတို့ပင်ဆိုဒီကမူဘဒူပဲအုတ်ချုပ်အုတ်ချုပ် NUG ပဲအုတ်ချုပ်အုတ်ချုပ် NLD ပဲအုတ်ချုပ်အုတ်ချုပ်စစ်တပ်ပဲအုတ်ချုပ်အုတ်ချုပ်မြေတိတိုင်းရင်းသားပဲအုတ်ချုပ်အုတ်ချုပ်ကျွန်တော်တို့မွတ်စလင်တွေအတွက်ဒန်းသူအခွင့်ရေးမရဘူးဆိုရင်ကျွန်တော်တို့ကတိုက်နေမှာဒါအရင်ကလည်းကျွန်တော်ပြောခဲ့ပြီမွတ်စလင်တွေပေါ်မှာတစ်ဖက်တက်ကြီးဒီလိုဖိနှိပ်လာတဲ့အခါမှာဒါတွေကိုကျွန်တော်တို့အဖိုးဖွားတွေမိဘတွေကနေသတိထားရမှာဒါတွေကတော့ဒီလိုမဖြစ်လောက်လားမဖြစ်လောက်ပါဘူးမလောက်လောက်ပါဘူးလို့ပေါ့ပေါ့တတဗမာနိုင်ငံရေးသမားနဲ့ဗမာတော်လှန်ရေးသမားတွေကိုယုံကြည်ခဲ့တဲ့အဖြစ်ကနောက်များမှာဒီလိုမျိုးဆက်ပြီးတော့9နှစ်10နှစ်လောက်ဆက်သွားရင်ဗမာနိုင်ငံပြည်မှာအစ္စလာမ်ဘာသာဝင်တွေကအမွေဆက်ခံဖို့ပါခက်သွားလိမ့်မယ်ဘာသာလဲဆိုတော့အားလုံးဘင်္ဂါလီဖြစ်နေပြီအားလုံးကအိန္ဒိယပါကစ္စတန်ဖြစ်နေပြီဟောက်ဒီရှိမဟုတ်ဒီရှိဆိုတော့ဒီပေါ်မှာကလည်းဒီပေါ်မှာရောဒီလိုမျိုးလူနည်းစုတွေပေါ်မှာရောအခုနကပြောနေတဲ့ဒီမိုကရေစီကိုတော်လှန်နေပါတယ်လူအခွင့်အရေးတော်လှန်နေပါတယ်ဆိုတဲ့လူတွေကရောဗမာမဟာလူမျိုးကြီးတွေဗမာဗုဒ္ဓဘာသာတွေပေါ့ဒီမွတ်စလင်တွေပေါ်မှာဘယ်လိုသဘောထားသလဲအဲ့တော့ကျွန်တော်တို့ကနှူးကြီးကိုအချိန်ချိန်မေးတယ်မင်းတို့ကမွတ်စလင်တွေပေါ်မှာဘာမူဝါဒရှိတယ်လဲရိုဟင်ဂျာတွေပေါ်မှာဘာမူဝါဒရှိတယ်လဲဘာမူဝါဒမှမရှိဘူးတိုင်းရင်းသားတွေပေါ်မှာဘာမူဝါဒရှိလဲဘာမူဝါဒမှမရှိငါတို့ကိုအရင်အာဏာပေးငါတို့အာဏာရရင်ငါတို့လုပ်ပေးမယ်ဆိုတော့ဒီစကားကလည်းကျွန်တော်အချိန်ချင်းပြောပြီးမင်းတို့အာဏာ9နှစ်ပေးပြီးသွားပြီနောက်ဆုံးလွတ်တော်ထဲမှာမွတ်စလင်အရေးပြောဖို့ကြုံလာရင်တော့အဲ့ဒီအရေးကိုခောက်ထားလိုက်တယ်ဒီစကားလည်းကျွန်တော်ပြောခဲ့ပြီးပြပါပြီ
ဘာကြောင့်လဲဆိုတော့ NLD က9နှစ်အုပ်ချုပ်တဲ့အချိန်တုန်းကလွတ်တော်ထဲမှာအဆိုတင်သွင်းမယ်ဆိုရင်လွတ်တော်ထဲမှာမပြောခင်အရင်သူစီစီရေးကော်မတီကိုအရင်တင်သွင်းရတယ်အဲ့ဒီလွတ်တော်ကနေအဲ့ဒီစီစီရေးကော်မတီတွေကနေပြီးတော့ဒါကလွတ်တော်မှာပြောပါပြောခွင့်ရှိတယ်လို့ pass ပေးမှလွတ်တော်အမတ်ကလွတ်တော်ထဲမှာအော်ရဲတယ်အကယ်၍ဒီစီစီရေးကော်မတီကနေပြီးတော့ဒါကိုအတိအမှမပြုတ်ဘူးဒါကိုမပြောနဲ့ဆိုလို့ရှိရင်အဲ့ဒီ NLD ကအဲ့ဒီ NLD အမတ်ကလွတ်တော်ထဲမှာပြောခွင့်မရှိဘူးဒီစကားကိုဒါကြောင့်မလို့ NLD 9နှစ်အုပ်ချုပ်တဲ့အချိန်မှာတိုင်းပြည်တွင်းမှာမွတ်စလင်တွေအဖက်ဖက်ရရကနေပြီးတော့နင်းလာတယ်ဒါပေမဲ့အဲ့ဒီဇကားတွေကလွတ်တော်တွေကိုမရောက်ဘူးလွတ်တော်တွေမှာမွတ်စလင်ရှိတာမရှိတာဒါတွေလည်းအများကြီးပြောပြသွားပြီဆိုတော့ဒီနေ့ဒီချိန်ခါမှာဘာတွေထူးခြားမှုရှိလာလဲဆိုတော့နိုင်ငံတကာရဲ့ဖိအားအမေရိကန်ရဲ့ဖိအားကိုဒီကနေ့ဗမာမဟာလူမျိုးကြီးတွေကမလွန်ဆန်နိုင်တော့တဲ့အခါမှာကျွန်တော်ထင်ပါတယ်အခုမရောက်နိုင်ပြောတဲ့ဇကားသူကတိုင်းရင်းသားတွေကို Confederate ပေါ့နော်ဒါကသူ့လက်ထက်မှာ तू อ่ะစပြီးတော့ပေးမယ်တိုင်းရင်းသားတွေကိုကိုပိုင်အုပ်ချုပ်ခွင့်ပေးမယ်ပေါ့ဥပမာကရင်တွေကိုကိုပိုင်အုပ်ချုပ်ခွင့်ပေးမယ်ကချင်တွေကိုကိုပိုင်အုပ်ချုပ်ခွင့်ပေးမယ်ရှမ်းတွေကိုကိုပိုင်အုပ်ချုပ်ခွင့်ပေးမယ်ဟာလာဆိုဒီစကားကိုပြောလိုက်တဲ့အခါကျတော့ဒီပေါ်မှာ NUG ကဘာတွေများထုတ်ပြန်ကြေညာဖို့ရှိတယ်လေ NUG ရဲ့သဘောထားကဘလို့ဖြစ်လာနိုင်ကြအကြောင်းရှိတယ်ဆိုတော့ကျွန်တော်တို့ကစဉ်းစားရအောင်ဒါဆိုရင်ကျွန်တော်လူတွေကမဲအန်ယူဂျီကိုစင်းရင်းနဲ့မထည့်ဘူးခေါင်းနဲ့မထည့်ဘူးဘာဖြစ်လို့မဲအန်ယူဂျီကိစ္စကိုထပ်ဖန့်တလဲလဲပြောနေလဲဆိုတော့ကျွန်တော်တို့ကပြည်သူတွေကပြည်သူဖြစ်တဲ့အခါကျတော့တိုင်းပြည်နဲ့နာမဲ့လမ်းကိုဘယ်လူအခွင့်ရေးသမားမှဘယ်နိုင်ငံရေးသမားမှမရွေးချယ်ပါဘူးပြဿနာတစုံတစ်ခုဖြစ်တယ်ဆိုရင်ပြဿနာဖြစ်တိုင်းဖြစ်တိုင်းမှာအသွေးခေါ်ရှိတဲ့သူတွေပညာတတ်တဲ့သူတွေစာတတ်တဲ့သူတွေကထိခိုက်နစ်နာဆုံးရှုံးမှုအ ਨੇ ဆုံးလမ်းကိုရွေးချယ်တယ်ထိခိုက်နစ်နာဆုံးရှုံးမှုအ ਨੇ ဆုံးလမ်းကိုရွေးချယ်အဲ့တော့အခုကချင်တွေကိုကိုပိုင်အုပ်ချုပ်ခွင့်ပေးမယ်ကရင်တွေကိုကိုပိုင်အုပ်ချုပ်ခွင့်ပေးမယ်ဆိုတော့ဒီပေါ်မှာအန်ယူဂျီကထပြီးတော့ဒါကိုငါတို့အတိအမှမပြုတ်ဘူးမဖြစ်နိုင်ဘူးလို့ပြောမှလားဒါစဉ်းစားကြဖြစ်လာပြီဘာဖြစ်လို့လဲဆိုတော့အကယ်၍များအရင်ကတည်းကအန်ယူဂျီမှာဒီအသွေးခေါ်ရှိတယ်ဆိုရင်ကမ္ဘာရေစီးကြောင်းကိုနားလဲတယ်နိုင်ငံရေးကိုကမ္ဘာနိုင်ငံရေးရေစီးကြောင်းကိုနားလဲတယ်ဆိုရင် तू ကစစ်တပ်ထက်ကိုလက်ဦးမူရမှာ तू ကိုအမေရိကန်ကအရင်မေးတာအန်ယူဂျီကိုအရင်မေးတာတိုင်းရင်းသားတွေပေါ်မှာမင်းတို့ရဲ့သဘောထားကချင်နေပုံမှာမင်းတို့ရဲ့သဘောထားကရင်နေပုံမှာမင်းတို့ရဲ့သဘောထားရှမ်းနေပုံမှာမင်းတို့ရဲ့သဘောထားလူနည်းစုတွေပုံမှာမင်းတို့ရဲ့သဘောထားကဘာရှိတယ်လို့အကြိမ်ကြိမ်မေးတယ်ဒီရလတ်ဒီအားလုံးကနောက်ဆုံး NUG ရဲ့အဖြစ်အပါလဲဆိုတော့ဗမာမဟာလူမျိုးကြီးရလတ်ငါတို့ကိုအစိုးရအဖြစ်အရင်အတိမပြုတ်ပေးငါတို့အစိုးရအဖြစ်လို့ရှိရင်ငါတို့ကဘာလုပ်ပေးမယ်ငါတို့ကိုအစိုးရအဖြစ်အတိမပြုတ်လာတဲ့ခါကျရင်ငါတို့တရားဝင်အစိုးရအဖြစ်လာတဲ့ခါကျရင်ငါတို့ကဘာလုပ်မယ်ဆိုတော့အဲ့ဒီခါကြာရင်လေသူလဲလုံမှာပေါ့စစ်တပ်ကဘလို့လုံလို့ဘာကြောင့်ဆိုတော့ NUG ရဲ့ LD လမ်းစဉ်ကိုတွားနေတဲ့ခါကျတော့ NLD ကဒီအလုပ်ကိုပဲလုပ်တာ LD ကို9နှစ်ဆွာလုပ်ခဲ့တဲ့အချိန်မှာမွတ်စလင်နေနေနာနေတယ်မွတ်စလင်တွေဒီလိုဖြစ်နေတယ်ခံနေရတယ်လို့လူနည်းစုတွေခံနေရတယ်ရိုဟင်ဂျာတွေဘာဖြစ်နေတယ်လို့ပြောတဲ့အချိန်မှာ LD ကဘာပြောလဲဆိုတော့ဒီမှာငါတို့ရင်းနဲ့ငါတို့ဟာငါတို့တော့ဖြစ်ရှိလို့မရမင်းတို့အရေးကခဏနေဦးဆိုတော့ NUG ကိုအခုအတိအမှပြုတ်ပေးလိုက်ရဲ့ NUG ကဘာလို့မဆိုတော့ဒီမှာစစ်တပ်ကိုသူလုံးမယ်ပြောရလို့ရှိရင်စစ်တပ်နဲ့သူနဲ့ဂျားထဲမှာပြီးရင် तू ထပ်ပြောမှာအဲ့ဒီစကားပဲထပ်ပြောမှာခဏတည်းဒီမှာငါတို့နဲ့စစ်တပ်နဲ့ပြဿနာမပြီးသေးဘူးဒီစစ်အာဏာရှင်ဘုံရန်သူဒီကောင်ကဒီကောင်ကအရင်ရှင်းရမယ်အကယ်၍ဒါကတော့ဗမာနိုင်ငံရေးသမားတွေကိုတော့မယုံရဘူးအကယ်၍များတကယ်ပြီးခဲ့တယ်ဆိုရင်စစ်တပ်ကအဲ့တော့နိုင်ငံတကာကနေပြီးတော့ကျွန်တော်အနောက်နိုင်ငံကနေပြီးတော့ကြိုးစိုးမှာဘာကြောင့်လဲဆိုတော့နောင်လဲပေးရစစ်တပ်ကမပေးဘူးဆိုလေကချင်တွေကခွတ်ထွက်မှာတရင်တွေကခွတ်ထွက်မှာဆိုတော့နောက်ဆုံးစောက်ကင်ထားလို့မရလို့လွတ်ချလိုက်တဲ့သဘောပဲရှိဆိုတော့ဒါကိုကျူဆိုစရာလူလူလာလို့မိတဲ့ခါကျတော့နိုင်ငံရေးရတော့ကျူဆိုရမှာပဲဒါပေမဲ့စောက်ကြည့်မှာဒါစောက်ကြည့်တဲ့ကာလကျွန်တော်နောက်တစ်ချက်ကပါရှိလဲဆိုတော့အခုတော့ကျွန်တော်ပြောသလိုပေါ့မွတ်စလင်တွေက
စစ်တပ်ကြီးကနေအာဏာလုနေတာမဟုတ်တဲ့အတွက်ကြောင့်မလို့စစ်တပ်ကြီးမွတ်စလင်တွေပေါ်မှာတစုံတစ်ခုကျူးလွန်ခဲ့ရင်အစပေါင်းများစွာသူယော်ပေးရမယ်ဆိုတာသူသိဒါဒီစကားကကျွန်တော်ချင်းချောက်တာမဟုတ်ဘူးသူကတော့ဟန်ပြလုံးရင်လုံးမယ်ဆက်ပြီးတော့မွတ်စလင်တွေကိုဟိုနားဒီနားမှာကြီးလန်းစွာကျွင်းရင်ကျွင်းမယ်ဆက်ပြီးတော့လည်းတယောက်တလေတန့်ရင်လည်းတန့်နေမယ်အာတချို့နေရာတွေမှာမီးရှို့ရင်လည်းရှို့နေမယ်ဒါကတော့လုံးနေမှာဆိုတော့ဒီနေ့ကျွန်တော်ထပ်ပြီးတော့တခုဒီညမှာပြောချင်တာကဘာလဲဆိုတော့တရားခံဘဝကိုတွားနေတဲ့သူကပြည်တွင်းထဲမှာအများကြီးရှိတယ်ဒါဒီစစ်တပ်ရဲ့ဆိုကြိုးပဲအုပ်ရာဇဝမှုကိုဘယ်သူပဲကျူးလွန်ကျူးလွန်လက်နက်ကင်ထားတဲ့အင်အားစုတွေကပဲကျူးလွန်ကျူးလွန် DKBA ကပဲကျူးလွန်ကျူးလွန် BGF ကပဲကျူးလွန်ကျူးလွန်စစ်တပ်ကပဲကျူးလွန်ကျူးလွန်ဒီကောင်တွေဘာလို့မလုပ်အဲ့တော့အခုကရင်ပြည်နယ်ပတ်တချေးရဒီလိုင်းဘဲအမျိုးနယ်ပတ်တချေးရမှာဘာဖြစ်နေလဲဆိုတော့ဟိုမွတ်စလင်တွေကိုဒီဇေရီကိုဘာလို့ပေးရမလဲဒီဇေရီဖျားเจ้าကိုဘာလို့ပေးရမလဲဆိုပြီးတော့ဟာဒီ BGF ကဒီဘူချီတူအဖွဲ့ကနေပြီးတော့အဲ့မွတ်စလင်တွေကိုချင်းချောက်တာတအိမ်ကိုဘလောက်ပြီးရင်ဒီဇေရီကိုဆေးတုပ်ပေးရမယ်ပြီးရင်ဘုန်းကြီးကျောင်းဘဏ္ဍာကျောင်းကနေပြီးတော့ဘုန်းကြီးကျောင်းဘလောက်ဟုတ်လားဘုန်းကြီးဘဏ္ဍာပါကိုဘလို့ဆွန်းကျွေးရမယ်ဆိုတဲ့ဟာကဒီလိုပြည်သူတွေကိုကြီးလာစာကျွေးနေတာဒါ6ပြီးကျွေးနေတာကဒါဂျီနိုဆိုက်ကိုကျူးလွန်တာပဲဒါဘိုချီတူအဖွဲ့ကနေပြီးတော့ဒါဂျီနိုဆိုက်ကိုကျူးလွန်နေတာအဲ့တော့ဗမာစစ်တပ်ကဂျီနိုဆိုက်ကျူးလွန်တာကိုသူက involve လုပ်ပြီးတော့အားဖြည့်ပေးတာဒါအားဖြည့်ပေးတာဆိုတော့ကျွန်တော်တို့မှာကမတန်အားလုံးရှိတယ်ဒီလိုမျိုးကျူးလွန်နေတဲ့လက်နက်ကင်အားစုတွေသူတို့တို့ဘလို့အားစုတွေပဲဖြစ်ဖြစ်တေကြတာကလက်နက်မရှိနိုင်ငံမှာအာဏာမလုအေးစစ်စစ်ငင်းငင်းချမ်းချမ်းနဲ့နေနေတဲ့ဒီကရင်ပြည်နယ်မှာရှိတဲ့ခုနပြောတဲ့ပတ်တာချေးရွာမှာရှိတဲ့ဒီမွတ်စလင်တွေကိုဒီပုံစံမျိုးလုပ်နေတာကအကယ်၍သူတို့ကမရက်တမ်းဘူးဆိုလို့ရှိရင်ဒီလာကသူတို့အတွက်ဆိုးကျိုးတွေအများကြီးရှိလာနိုင်တယ်ဒါဆိုးကျိုးတွေအများကြီးရှိလာနိုင်တယ်ဆိုတော့ဒီကောင်တွေကတကောင်မှလွတ်ဖို့တော့မရှိဘူးမွတ်စလင်တွေရွာမှာဇေရီတဲမယ်ဘုန်းကြီးကျောင်းတဲမယ်ဒါကဗမာမဟာလူမျိုးကြီးရဲ့ဇယိုက်တွေဒါကြောင့်ကျွန်တော်ကရင်ချင်းချင်းဖြစ်တဲ့ပြဿနာတွေကျွန်တော်တိတ်ဝင်မပြောလို့အခုဖြစ်နေတဲ့ပြဿနာကအယတ္တာပြည်သူတွေကိုတာဂက်ထားပြီးတော့စစ်တပ်အမြဲတမ်းတုံးနေတဲ့လက်နက်ကိုတုံးတာဗမာစစ်တပ်နဲ့ဗမာအစိုးရကအမြဲတမ်းတုံးလေးတုံးထားရှိတဲ့လက်နက်ကိုတုံးတာဗမာမဟာလူမျိုးကြီးရဲ့လက်နက်တွေကိုတုံးလာတာကိုဇေဒီကိုဟာကိုကိုတောင်ကိုယူပြီးတော့ကိုကိစ္စကိုကိုလောက်ရမှာခင်ဗျားတို့တေချာပြန်စဉ်းစားကြည့်ဘုရားဘာသာများတဲ့နေရာမှာပလီသွားဆောက်လို့ရှိရင်ခင်ဗျားတို့ဘယ်လိုခံစားရမလဲလို့အခုမွတ်စလင်တွေပိုင်တဲ့မြေပေါ်မှာမတရားတိမ့်တယ်တိမ့်ပြီးတော့အဲ့ဒီမြေပေါ်မှာဇေဒီထတ်ဆောက်တယ်ခင်ဗျားတို့ကခင်ဗျားတို့ရရားခြေတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဆိုတော့ပြီးရင်ဘူချီတူဖွဲရနေပြီးတော့ဒီကရင်ပြည်နယ်မှာကရင်ပြည်နယ်ကိုတရုတ်ပြည်နယ်လုံနေတာတွေဒါကခင်ဗျားတို့အတွက်ကအရန်ကိုအန်ဒီရရှိတဲ့လောက်ရက်ဖြစ်တယ်ကျွန်တော်ဒီသတင်းကိုရတာလားကြာပြီကျွန်တော်လောကမပြောဘူးကျွန်တော်တေးသေးချာချာဒီသတင်းကိုကျွန်တော် find out လုပ်တာ shoot out ဘောင်းဆောင်ကနေပြီးတော့ကျွန်တော် find out လုပ်တာဆိုတော့အဓိကပြစ်မှတ်ကတော့စစ်တပ်နဲ့အစိုးရပဲဗမာမဟာလူမျိုးကြီးပဲကျွန်တော်တို့ရဲ့အဓိကစစ်တပ်ကတော့ဆိုတော့တိုင်းပြည်တွေပြုပြင်နေတဲ့အချိန်မှာအ ਨੇ နဲ့အချင်းကတော့ထိခိုက်မယ်ဆိုတာကျွန်တော်တို့ကနားလေတယ်ဒါပေမဲ့ကျွန်တော်ကဒီညမှာ point out ထောက်ပြချင်တာကဘာလဲဆိုတော့အဲ့ဒီ BGF တို့ဘာလို့ခုနပြတဲ့ဘူချီတူတို့အဖွဲ့တို့ DKB ဘာညာတွေကိုငါတို့ရဲ့အဓိကရန်သူကဗမာမဟာလူမျိုးကြီးဆိုပေမဲ့ဒီဗမာမဟာလူမျိုးကြီးကိုကြောတော့နောက်ခံအာယူပြီးတော့ဒီစစ်တပ်ကိုအာယူပြီးတော့စစ်တပ်ကမွေးထားတဲ့မင်းတို့လက်နက်ကင်တပ်ဖွဲ့တွေကဒီမွတ်စလင်ရွာတွေကိုဒီမွတ်စလင်တွေကိုမင်းတို့ကောင်တွေကအဲ့လိုအနိုင်ကျင့်နေဆိုရင်အဲ့တော့အဲ့လိုအနိုင်ကျင့်နေတာတွေက
အဲ့ဒီမွတ်စလင်တွေရဲ့မျက်ရည်တိုင်းကမျက်ရည်တိုင်းကဒါမျိုးချိန်စဲနေတာမဟုတ်ဘူးနော်ဟုတ်ဖရားရိုက်မဲ့ကြံထဲမဲ့ဘာညာငါဒီစကားတွေပြောနေတာမဟုတ်ဘူးနော်ငါတို့ကဥပဒေနဲ့မင်းတို့တုတ်ပြန့်မယ်လို့ပြောနေတာအဲ့တော့အခုပတကြီးရွာမှာဖြစ်နေတဲ့ဒီမွတ်စလင်ရွာတွေကိုမင်းတို့ကောင်းနေအဲ့လိုညင်းပန်းနေဆက်နေတာတွေတအိမ်တွေကိုဘလောက်ဆိုလိုတာကဘာလဲဆိုတော့ဒါမင်းတို့ဗမာစစ်တပ်ပုံစံမျိုးလုပ်နေတာဒီမွတ်စလင်တွေရဲ့မျက်ရည်တိုင်းမျက်ရည်တိုင်းကချွေးတိုင်းချွေးတိုင်းသွေးဆက်တိုင်းကမင်းတို့အတွက်အဲ့ဒီပေးဆက်မှုတွေအများကြီးလာလိမ့်မယ်ငါဘာသာရေးမပြောဘူးနော်တေဝါရေငရဲကြမယ်လို့အဖန်900ကဘာဘာဖြစ်မယ်လို့ငါဒီစကားတွေပြောနေမှမင်းတို့အရှင်ဂေါတဘမြတ်စွာဘုရားဟောကြားထားတဲ့တရားတွေမင်းတို့ကဟောနေတာမဟုတ်ဘူးငါတို့ကကဘာဥပဒေထဲမှာနေပြီးတော့ကဘာဥပဒေထဲကနေပြီးတော့ငါတို့ရဲ့ရပိုင်ခွင့်ငါတို့ရဲ့လူသားတယောက်ရဲ့ဖြစ်တည်မှုကဥပဒေအကားကွယ်ငါတို့ရဲ့လွတ်လပ်စွာကိုးကွယ်မှုတွေကိုငါတို့ကကဘာဥပဒေထဲကနေယူနေတဲ့အတွက်ကြောင့်မလို့မင်းတို့ကောင်းတွေကိုကဘာဥပဒေနဲ့ငါတို့တုတ်ပြမယ်လို့ပြောနေတာအဲ့တော့ဒါကဘာလဲဆိုတော့ဒီပတကျွေးရမှာအခုဖြစ်နေတဲ့ပြဿနာကမွတ်စလင်တွေကိုလုံနေတဲ့ပြဿနာကအဖြေကရှင်းတယ်ဒီမွတ်စလင်တွေကိုဟိုကရင်ပြည်နယ်မှာဘာလဲနဘူးကျေးရွာမှာလှုပ်ခဲတဲ့ပုံစံမျိုးခင်ညှို့လှုပ်ခဲတဲ့ပုံစံမျိုးမင်းတို့ကအခုဒီဇက်လန်ကိုထွင်နေတာဒီမွတ်စလင်တွေကိုဘာလဲဆိုလို့ရှိရင်မရရတော့ငါတို့ကအရင်ညစ်ပြီးယူလိုက်မယ်မွတ်စလင်တွေတွေးနဲ့ချွေးနဲ့ဆုထားတဲ့ပတ်စံတွေသူတို့တာသမီနိုင်ငံကြမှာရှိတဲ့သူတွေပို့ထားတဲ့ပတ်စံတွေဒီဓာတွေကိုငါတို့ကရတဲ့နေနဲ့ချင်းချောက်ပြီးတော့ယူမယ်ပြီးသွားလို့ရှိရင်ဒီ body ခန္ဓာကိုယ်ဒီတိုင်းကြံနေမယ်မတည်ရစာစားမယ်ကြောက်လန့်စာကြွေးမယ်ကြီးလန့်စာကြွေးမယ်ပြီးသွားပြီဆိုလို့ရှိရင်မင်းတို့ဝင်ပြီးတော့လက်နက်အင်အားတုံးပြီးတော့မင်းတို့ဒလန်တရှူဘာညာဆိုပြီးမင်းတို့ဒီမွတ်စလင်တွေကိုဖြည့်ရှင်းမယ်ပြီးဒီမွတ်စလင်တွေကိုမင်းတို့ထိုင်းမြန်မာနယ်စပ်ဒုက္ခသည်စခန်းကိုပို့မယ်ပြီးဒီမွတ်စလင်တွေရဲ့မြေတွေကိုသိမ်းမယ်ဒါမင်းတို့လုံနေကြအကျင့်နေဒါဘာလဲဆိုတော့ဗမာမဟာလူမျိုးကြီးရဲ့ဒီလှုပ်လာမဲ့ဖြစ်လာမဲ့အရာတွေကိုငါတို့ကမင်းတို့စဉ်းစားတော့မင်းတို့ဘာစဉ်းစားနေလဲတော့ငါတို့ကသိပြီးသွားပြီဆိုလို့ရှိရင်အဲ့ဒီကရှိတဲ့မွတ်စလင်တွေကိုမင်းတို့ကတော်တဲ့ကိုလက်နက်မကင်ကင်အောင်မင်းတို့ပို့နေတာဆိုတော့ဖြည့်ရှင်းနီးကအရန်လွယ်ကူတဲ့ပြဿနာအရန်လွယ်ကူတဲ့မင်းတို့ရိုဟင်ဂျာတွေကိုကြိလိုက်အခုမင်းတို့မြင်မယ်ရိုဟင်ဂျာမျိုးတွေကိုစစ်တပ်ကဘလို့ပိုင်တယ်ဘလို့ဆိုင်တယ်ဘာညာမင်းတို့ကမြင်မယ်ဒါပေမဲ့ဒီကနေ့စစ်တပ်ဖြစ်နေတဲ့ပြဿနာကဘာတွေဖြစ်နေလဲဆိုတော့ဒီကနေ့စစ်တပ်ကကမ္ဘာအဖိနှိပ်တွန်းအားကိုမခံနိုင်ဘူးမခံနိုင်လို့နောက်ဆုံးမင်းအောင်လှိုင်ကဒီနေ့ဟာလာဗဇက်ဖွင့်ပြီးတော့ထပ်ပြောပြီးငါတိုင်းရင်းသားတွေကို confederate ပေးမယ်ဆိုပြီးတော့ကိုပိုင်အုပ်ချုပ်ရေးအရန်မြင့်တယ် federal ပေးမယ်လို့တော့မပြောတော့ဘူးဘာကြောင့်ဆိုတော့ဒီ federal ဆိုပြီးတော့လိန်လာတာလည်းများပြီးဆိုတော့ဗမာนี่บมาฮันเฟเดรลကိုဘယ်သူမှမယုံတော့စစ်တပ်ကတော့မခံနိုင်ဘူးဆိုတော့ဒါမင်းတို့ဒီကရင်ပြည်နယ်မှာအခုဖြစ်နေပတ်တာမှာဖြစ်နေတဲ့ပြဿနာကဒါဘာလဲဆိုတော့ဟိုဒီတိုင်းပြည်မှာရှိတဲ့သူတွေတော့ဘောကရင်ပြည်နယ်မှာရှိတဲ့မွတ်စလင်တွေပေါ့ဆိုတော့ဒါတွေကိုမင်းတို့ကအားလုံးကိုဘာလဲဆိုတော့အကြောက်တရားကိုတွေးနေတာမင်းတို့ကရင်လန်နာကိုင်အချင်းချင်းDKBA, BGF, Sadio, KNU, Kotule, Meno Rema le Muslim Shime, Kotule ma le Muslim Shijin Shime, KNU Rema le Muslim Shijin Shime, Meno Taipwe ma, Tiao ne Tiao Tate, Dangaru ne Masayu. Kotule ma Shire Muslim Baniyao ga, Meno Talai da, Ara Ngaru ne Masayu. Tuwa tu kokwe di ba da da, Ngaru ne Tujin e Tume. Daime tu di, Kotule ye Yonji Jene tu Lan Shao da. Kotule ye Muara Oma tu Shida. Tu Ngaru wa Kotule lube Ngaru wa Mienbe de.သူငါတို့ KNU လို့ပဲငါတို့ကမြင်ပေးတယ်ဒါမွတ်စလင်နဲ့မဆိုင်ဘူးယိုယိုတာတာကျေးရွာမှာတောင်ရလှုပ်ပြီးတော့ကိုဟာကိုဖျားလေးရှစ်ခိုးပလီလေးတွားပြီးတော့ဟာလာသူတို့ဟာသူတို့နေနေတဲ့သူတွေကိုမင်းတို့ကောင်းနေကအဲ့ဒီညမှာလာပြီးတော့မွတ်စလင်တွေပိုင်တဲ့မြေတွေကိုသိမ်းပြီးသွားလို့ရှိရင်မင်းတို့ဇေဒီတွေစောက်ပြီးသွားလို့ရှိရင်အဲ့ဒီဇေဒီကဘာဖြစ်လို့ဆိုတော့ဒီအဲ့ဒီဇေဒီကို protection ပေးဖို့အကာအကွယ်ပေးဖို့မွတ်စလင်တွေကဆိုတော့ဒါကဘာလဲဆိုတော့မင်းတို့ကယာဇဝမှုတွေကိုယာဇဝမှုပေါ်မှာယာဇဝမှုအဲ့ဒါစင်ကန်းတော်တိုးတယ်လို့ခေါ်တယ်စင်ကန်းတော်တိုးတယ်လို့ခေါ်တယ်အဲ့ဒါဘာကြောင့်လဲဆိုတော့မင်းတို့ခုနကပြောတဲ့ကရင်ပြည်နယ်မှာခုနကဘယ် KNU နယ်မြေတွေဘလို့ကော်တူလေးနယ်မြေတွေဘလို့ BGF ရဲ့နယ်မြေတွေဘိုချီတူရဲ့နယ်မြေတွေကဘလို့ဆိုတော့ဒီနေရာမှာမွတ်စလင်တွေနဲ့မဆိုင်ဘူးကျယူလာတယ်မွတ်စလင်တွေဖိနှိပ်ခံရတယ်ထိုက်တင်းသလောက်ကိုတူလေးလာတယ်မွတ်စလင်တွေဖိနှိပ်ခံရတယ်ထိုက်တင်းသလောက်စစ်တပ်ကလာမယ်ဗမာစစ်တပ်ကလာပဲမွတ်စလင်တွေဖိနှိပ်ခံရတယ်အော်မင်းတို့ BGF ကလာမယ်မွတ်စလင်တွေဖိနှိပ်ခံရတယ်
ဆိုလိုတာကမွတ်စလင်ရယ်လို့မဟုတ်ဘူးအယတာပြည်သူတိုင်းကဒီရွာမှာနေနေဘာကြောင့်လဲဆိုတော့ဒီတာကြီးကစစ်မြေပြင်လို့ဖြစ်နေတာကရင်ပြည်နယ်ကြီးကဆိုတော့စစ်မြေပြင်ထဲမှာဒီမှာရှိတဲ့အဲ့ဒီမြေပြင်ထဲမှာရှိတဲ့ပြည်သူတွေကကရင်ပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်ဘုဒ္ဓစ်ပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်အစင်ပြည်သူလို့နေနေရတာအဲ့ဒီနေရာမှာပါထပ်ပြီးတော့မင်းတို့ကနေဘုံပြောင်းထပ်လို့တာအဲ့တော့ဘုံပြောင်းထပ်လို့တော့အခုနကကျွန်တော်ပြောသလိုမျိုးပေါ့နဘူးကြီးရွာကိုလွယ်လွယ်ကူကူနဲ့မင်းတို့ကောင်းနေဖြောက်လိုက်လို့ရသလိုမျိုးဒီခေတ်ဒီခါမှာခုနပြောတဲ့ပတာတော်မင်းတို့အဲ့လိုဖြောက်လို့တော့ရမယ်မထင်နဲ့။ဘာကြောင့်လဲဆိုတော့ဗမာနိုင်ငံဒီယနေ့ကဘာတစ်ခုလုံးရဲ့စောက်ကြီးချင်းကိုခံနေရတာတစ်ချက်။နောက်တစ်ချက်မင်းတို့တိုင်းသာလက်နက်ကင်တွေရဲ့ပြဿနာကိုငါတို့အမေရိကန်ကပါဝင်ဖြေရှင်းပေးနေတာ။ငါတို့ကကျွန်တော်တို့ကထိုက်တင်တဲ့လောက်သိတယ်မပြောတာပဲရှိတာ။မပြောတာပဲရှိတာအဲ့တော့ဒီချိန်ဒီခါမှာမင်းတို့လှုပ်လို့ရောပြည်သူနင်းတာလားမင်းပြည်သူကအများနဲ့နင်းတာနဲ့ပြည်သူကအများနဲ့တင်းနေတယ်တိုင်းပြည်ရဲ့ရှူတော့ဘောင်းဆောင်မှာပြည်သူကအများနဲ့တင်းနေတယ်တိတာနဲ့မတိတာနဲ့ပဲကွာတယ်တချင်ပြည်နယ်မှာလည်းစစ်ဖြစ်ပြီးတော့စစ်မြေပြင်မှာရှိနေတဲ့ကချင်ပြည်သူတွေတင်းနေတာပဲလေအဲ့ဒါကိုတနင်္သာရီတိုင်းတော့ကချင်ပြည်နယ်မှာကရင်ပြည်နယ်မှာရှိတဲ့သူတွေကတိချင်မှာတိမှာအဲ့တော့ကရင်ပြည်နယ်မှာလည်းဒီလိုပဲစစ်မြေပြင်မှာတင်းနေတာပဲအဲ့ဒါကိုကချင်ပြည်နယ်ရဲ့လူတွေကတိချင်မှာတိမှာဆိုတော့တိုင်းပြည်က fail state ဖြစ်နေတဲ့အခါကျတော့အခုနရရလုံနေတဲ့ဟာလာကိုထမင်းစားဖို့ရရလုံနေတဲ့အချိန်မှာပြည်သူတွေကိုပါထပ်ပြီးတော့ဒီလိုမျိုးဖန်တီးနေတာတွေကမင်းတို့အတွက်ကံကြမ္မာကဒါအရန်ဆိုးတယ်လို့ကျွန်တော်ပြောခြင်းတယ်ဒါကျွန်တော်ချိန်စာတိုက်တာမဟုတ်ဘူးเนาะကျွန်တော်ချိန်စာတိုက်တာမဟုတ်ကျွန်တော်မှဟိုဖျားရိုက်မယ်ချိန်စာတိုက်တာကျွန်တော်မှဒီလမ်းမရှိကျွန်တော်တို့ကလူခွင့်ရသမားတွေကဘာဥပဒေကိုပဲကျွန်တော်တို့အာယူတယ်ကဘာဥပဒေကိုပဲကျွန်တော်တို့အာကိုတယ်ကျွန်တော်တို့အတွက်အဓိကလို့လို့ပေးနေတာဒီအမေရိကန်ဒါရိုးရိုးရှင်းရှင်းပြောနေတာအဲ့တော့အမေရိကန်ကိုကျွန်တော်တို့အားကိုးတယ်ဆိုတော့အမေရိကန်ရဲ့လုတ်ရက်ဒီတုတ်ပြန်မှုဒီမင်းတို့အေးအေးယူတဲ့အရာတွေဒီဒီနေ့မဟုတ်မနေ့ပြန်လာမှာအဲ့တော့နောက်မှနောက်ဆုံးမရတဲ့ခါမှာဦးမရောင်းလိုက်ပုံစံမျိုးပေါ့ဘလို့မှမရတော့တဲ့ခါကျတော့ငါတို့ကကွန်ဖက်ဒရိတ်ပြီးတော့မယ်ဒါပေမဲ့ကျိုးစိုးတယ်ဆိုတာကလည်းကျိုးတကယ်ပေးရင်တော့ကျိုးစိုးရမယ်ဒါပေမဲ့တတိကြီးစွာတဲ့စောက်ကြီးอ่ะအေးမင်းတို့လည်းခုနကတော့ BGF တို့တွေဒီ DKBA တွေမွတ်စလင်တွေကိုမင်းတို့ကြိုက်တာလုပ်မယ်ပြီးွားမှာပဲမင်းတို့ကော်တူလေးနဲ့ပေါင်းမယ် KNU နဲ့ပေါင်းမယ်ဟိုလူနဲ့ပေါင်းမယ်နောက်ဆုံးကဘာတွန်အားဖိအားကိုမခံနိုင်တဲ့ခါကျမှမင်းတို့ဟိုတော်လိုင်းအင်အားစုနဲ့ပေါင်းမယ်ဒီတော်လိုင်းအင်အားစုနဲ့ပေါင်းမယ်ဆိုရင်လည်းပဲတရခန်ဒီတရခန်ပဲကျွန်တော်ပြောချင်တဲ့ main point ကိုကျွန်တော်ပြောချင်တာပါလေတရခန်ဒီတရခန်ပဲအဲ့တော့မင်းတို့ရဲ့လောက်ရက်တွေကိုအလျင်မြန်ရလိုက်ပါဒါပွန်ပွင့်လေးလေးကျွန်တော်ပြောတာဒီလောက်ရပေါ်မှာအခုစစ်တပ်ကလည်းတိပြဲကျွန်တော်ထင်တာစစ်တပ်ကတင်းရင်လည်းမတိသလိုနေမှာဘာကြောင့်လဲဆိုတော့စစ်တပ်ကကျွန်တော်တိတယ်ဒီကောင်ဗမာမဟာလူမျိုးကြီးอ่ะဒီကောင်ကဒီကောင်နေကရင်နေချင်းချင်းဖြစ်တာလွတ်ထားလိုက်သူတို့ကသူတို့ဒါလူတွေအရှိမသာပြောတာဒီကလားတွေဘာညာဆိုပြီးတော့အမှန်ကရင်ပြည်နယ်မှာရှိတဲ့မွတ်စလင်အများစုကကရင်ကပြားတွေဆိုတော့ဒီကရင်နေလွတ်ထားလိုက်ဆိုပြီးတော့အဲ့ဒီပတ်တာတို့ပြောလို့ရှိရင်ဒီတောက်လျှောက်ပိုက်ကြုံတို့မိုးနိုင်တို့ကသူကကရင်စကားပဲပြောတာမွတ်စလင်တွေကပလီထဲမှာတရားဟောလဲသူကရင်ဘာသာနဲ့တရားဟောနေတာသူတို့တွေဆိုတော့ဒီဓာတွေကိုအမှန်တကယ်အားဖြင့်သူတို့ကကာကွယ်ပေးရမှာအဲ့ဒီလက်နက်ကန်အင်အားတွေကအင်အားစုတွေကကာကွယ်ပေးရမှာဆိုတော့ဓာတွေကိုမကာကွယ်ပေးဘဲနဲ့လက်လူရှုပြီးတော့နေပြီးတော့တိတယ်မို့လားမွတ်စလင်တွေအိမ်ခြေပေါင်း5 60လောက်ဖြတ်ပြီးတော့တဲလေးထိုးပေးဖို့တိုင်လေးနှစ်တိုင်သုံးတိုင်ပေးမယ်ဖက်လေးတရားနေရာပေးမယ်မမကြောက်ထုတ်လေးတစ်ထုပ်နှစ်ထုပ်ပေးလို့ဂျေဇုတင်မဲ့မွတ်စလင်တွေထဲမှာအင်ရှာလာမာရှာလာပြောမဲ့မွတ်စလင်တွေထဲမှာငါမပါဘူးကျွန်တော်လေပဲအဆင့်ကအဲ့ဒီအဆင့်မှမဟုတ်ဘူးဒါကျွန်တော်ရန်စကားပြောနေတာမဟုတ်ဘူးဒီ information ကိုကျွန်တော်တပတ်ကြော်ကြော်နှစ်ပတ်နီးပါးဆယ်ရက်လောက်တေးတေးချာချာဒီ information ကိုကျွန်တော်ကရှာပြီးတော့ကျွန်တော်ပြောနေတာတေးတေးချာချာ confirm လုပ်ပြီးတော့ပြောတာအဲ့ဒီမှာ BGF ကဘယ်ဘူတွေပါတယ်ကျွန်တော်သိတယ်ဟုတ် DKB အစခွဲထွက်ခင်တုန်းကလည်းဟာလာဘလိုလူတွေအဲ့ဒီမှာပါတယ်ခုနပြောတဲ့ BGF မှာပါတယ်ဘယ်ဘူချုပ်တွေအဲ့ဒီဘူချုပ်ရဲ့ရွာတွေဇင့်မြစ်တွေကျွန်တော်အကုန်သိတယ်တေးတေးချာချာကိုလေ့လာပြီးတော့ပြောနေတာကျွန်တော်တို့ကဗမာပြည်မှာရှိတဲ့တိုင်းရင်းသားအများစုတွေမှာကျွန်တော်တို့ကအရန်နီးစပ်တာကရင်နေနဲ့နီးစပ်တယ်ဒါပေမဲ့ကျွန်တော်တို့ကရင်လားမင်းကျွန်တော်ကရင်မဟုတ်ဘူးကျွန်တော်မွန်ကပြဒါပေမဲ့ကျွန်တော်တို့ ਨੇ အဓိကနီးစက်တာဒါတကယ်ပြောတာဒါကျွန်တော်ဟိုလာဖြစ်လို့ပြောတာမဟုတ်ကရင်နေနဲ့နီးစက်တာအဲ့တော့ကျွန်တော်ကိုနိုင်တဲ့ထိုင်းမြန်မာနယ်စပ်ကနေပြီးတော့အမေရိကန်ကိုလာတာအဲ့တော့ဒီ KNU ရဲ့ဖြစ်စဉ်နေ KNU ထဲမှာလည်းကျွန်တော်တို့ရဲ့
ဟိုအရင်အရင်ကတည်းကဗိုလ်ချုပ်များလက်ထက်ကတည်းကကျွန်တော်တို့ရဲ့တကယ်မိသားစုဝင်တွေကိုနိုင်ကရှိတယ်ဒါကျွန်တော်တိတဲ့သူတွေတိတယ်ဒါဒီစကားကျွန်တော်ဟန်ဆောင်ပြောနေတာမဟုတ်ပေါက်ကလူချင်းအောင်ကျွန်တော်ပြောနေတာမဟုတ်အခုလည်းရှိတယ်ကော်တူလေးထဲမှာလည်းရှိတယ်ခေယူထဲမှာလည်းရှိတယ်ကျွန်တော်ဒီထပ်ပြီးတော့ဟိုဓာတ်တွေမပြောချင်ဘူးဆိုလိုတာကကျွန်တော်ဘယ်လောက်ထိတိတယ်လဲဆိုတာကိုကျွန်တော်ပြောတာအဲ့တော့အခုပတမဖြစ်နေတဲ့အရာတွေကိုကျွန်တော်တို့ကဘယ်လောက်ထိသိနေတယ်လဲဆိုတာကိုကျွန်တော်ကပြောတာဆိုတော့ဒါစစ်မြေပြင်ဒါအမောင်းနေမြေအမောင်းနေမြေမှာငါတားလိုက်လို့ပြဿနာမရှိဘူးလို့ထင်တယ်ဆိုရင်ခင်ဗျားတို့ကဆက်လုပ်ဟုတ်ပြီနော်အဲ့တော့ဓာတ်တွေကိုအန်ယူဂျီကမသိဘူးလားမင်းရေမေးခွန်းမေးလာရမယ်မေးခွန်းနေအများကြီးပဲဒါပေမဲ့ခက်တာကကျွန်တော်ခဏပြောသလိုကျွန်တော်တို့မွတ်စလင်တွေကိုကျွန်တော်ပြောတယ်ကျွန်တော်တို့ခမရတို့အတွက်ကက်တင်ရှင်ဒီဟာလာပရမတ်ဖရာအလောင်းရှင်မြတ်ကလွဲပြီးတော့ဒုတိယကက်တင်ရှင်ကကျွန်တော်တို့အတွက်ကယေရှုရှင်ကအမေရိကန်ပဲဒါကျွန်တော်နိုင်ငံရေးရှုတော့ကပြောတာဘာသာရေးရှုတော့ကပြောနေတာမဟုတ်ဘူးနော်ကျွန်တော်လာပြီးဒီမှာဘာသာရေးဘာဖတ်တော်ရီဘာညာကျွန်တော်လာမပြောတော့ကျွန်တော်တိတ်ကြီးဆိုင်တာမဟုတ်ဘူးဒါကျွန်တော်ကောင်းပြောနေတာမင်းတို့ကမင်းတို့ပလီတော်တော်မတော်တာမင်းတို့ကမင်းတို့ဘာကြိုက်တာယုံကြည်မင်းတို့ကမင်းတို့ကိစ္စမင်းတို့ကြိုက်တဲ့ဟိုဆရာနောက်လိုက်ငါတော့လာပြီးတော့ဘာသာရေးလာမပြောတော့ကျွန်တော်ဘာသာရေးမပြောဘူးဒါကျွန်တော်နိုင်ငံရေးနဲ့ကျွန်တော်နားလည်တဲ့လူခွင့်ရေးကျွန်တော်လုံနေတဲ့အလုပ်ကိုကျွန်တော်ပြောနေတာအဲ့ဒီတော့ဒါအမောင်းနေမြေဆိုပြီးတော့ဒီကရင်ပြည်နယ်မှာဒီဒါအမောင်းနေမြေဆိုပြီးတော့မွတ်စလင်တွေကိုလှုပ်ချင်နိုင်လှုပ်လို့ရမယ်ထင်တယ်ဆိုရင်တော့ BGF ရဲ့နောက်ဆုံးအသက်နှုတ်မဲ့တင်မင်းကငါတို့မဖြစ်ချင်ဘူးဒါငါတို့မဖြစ်ချင်ဘူးငါတို့လည်းမင်းတို့လှုပ်ရမလို့မင်းတို့ချင်းချင်းလှုပ်မဲ့ကိစ္စဒါရိုးရိုးတသားပြောတာမင်းတို့မှအချိန်ရှိသေးတယ်ကော်တူးလေးတဲ့ပူပေါင်းမှုလို့ရမယ်အချိန်နဲ့မင်းတို့မှရှိသေးတယ်ဒါငါဘဒူးလော်ဘီမှလုံနေတာမဟုတ်ဘူးဘဒူးလော်ဘီမှလုံနေတာမဟုတ်မင်းတို့ကမင်းတို့ကော်တူးလေးတဲ့ပဲပေါင်းပေါင်းမပေါင်းပေါင်းတေးကြတာတော့လွတ်လပ်စွာကိုးကွယ်ခွင့်မင်းတို့ရဲ့လွတ်လပ်စွာကိုးကွယ်ခွင့်ရှိသလိုလူတိုင်းမှရှိဆိုတော့မွတ်စလင်ကိုးကွယ်တဲ့သူတွေကိုမှအစ္စလာမ်ဘာသာကိုးကွယ်တဲ့သူတွေကိုမှကြီးလာစွာကျွေးတာဒီမွတ်စလင်တွေကသွားပြီးတော့ဒီဇေရီကိုသွားပြီးတော့ဆေးတုပ်ပေးနေရတာဒီမွတ်စလင်တွေကမင်းတို့ဖုန်းကြီးတွေကိုဆိုးပေးနေရတာမင်းတို့ BGF တို့ဟိုဒီ DKBA တို့မင်းတို့အဲ့ဒီကောင်တွေမှာပါလေဖုန်းကြီးတွေဆွန့်ကြွေးဖို့မရှိတာလားမရှိဘူးဆိုရင်မွတ်စလင်တွေကိုကောင်းကောင်းမွန်မွန်ပြောငါတို့ဖုန်းကြီးတွေကိုဆွန့်ကြွေးဖို့ဆွန့်ပေးဖို့အတွက်ငါတို့မှအခက်အခဲရှိတယ်ငါတို့ကိုမင်းတို့တတ်နိုင်တဲ့တရားတရားလေးထဲဆိုအဲ့ဒီမွတ်စလင်တွေထဲမှာကရင်ပြည်နယ်မွတ်စလင်အဲ့လောက်တဘောရာမဟိုရာတဘောရာအဲ့လောက်မကျင်းဘူးဒါမှန်တိုင်းပြောတာတော့အဲ့ဒါကိုမိုက်ကြီးခွဲပြီးတော့လူမိုက်လုပ်ပြီးတော့နောက်တစ်ချိန်မှာဒီတာကရှော်လို့ရမယ်လို့ထင်နိုင်တော့မင်းတို့ကောင်ကြီးရဲ့တင်မင်းอ่ะဒါမင်းတို့စဉ်းစားကြပေါ့ဟုတ်ပြီလားအဲ့တော့ကျွန်တော်ဒီနေ့ live ရဲ့ video ကိုဒီမှာနေကုန်ချုပ်ပါတယ်ကျွန်တော်အခုပြောချင်တာကဘုကြုံမူကြီးမြောင်းလိုင်းက confederate payment ပြောတယ်ဒီပေါ်မှာ NUG ကဘယ်လိုပြောမလဲဆိုတော့ NUG ကဘယ်လောက်ပဲပေးပေးစကားစကားလည်းဘယ်လောက်ပေးပေးငါတို့ကသတိကြီးစွာနဲ့ပဲစောက်ကြည့်ရမှာအဲ့တော့နိုင်ငံကအင်အားဖိအားကိုစကားစတော့မခံနိုင်တဲ့အချိန်မှာစကားစလက်အောက်ကမွေးထားတဲ့ဒီလက်နက်ကင်အင်အားစုဒီလောက်လောက်ပဲရှိတယ်မြန်မာပြည်မှာဘာကောင်းပဲဖြစ်ဖြစ်ငါတို့အမြင်ကဒီလောက်လောက်ပဲရှိတယ်ပထမကဘာစစ်ဒုတိယကဘာစစ်စာအုပ်တွေခင်ဗျားတို့တေချာလေ့လာပြီးဖတ်ကြည့်အတ္တလန်တိတ်သမုတ်တရားတို့ဖက်စီဘိတ်သမုတ်တရားတို့သူတို့စာအုပ်တွေမှာဗာရေးလဲတည်လာလိတ်လို့ပဲရေးတယ်လိတ်ဆိုတော့ဗာလဲရေးအိုင်သမုတ်တရားတို့မှာသူတို့ကဗာရေးလဲဒီရေးအိုင်လို့ပဲရေးတယ်ဆိုတော့ဗမာပြည်ဒီနိုင်ငံတကာရဲ့စောက်ကြည့်မှုအောက်မှာရှိနေတဲ့အတွက်ကြောင့်မလို့မင်းတို့စကားစာလက်အောက်မှာရှိတဲ့လက်နက်ကန်အင်အားမြည်သည့်အင်အားမဆိုဒီလောက်လောက်ပဲရှိတယ်စရင်ဒီလောက်လောက်တော့ကျွန်တော်ပြောတာအများကြီးအများနေမယ်ကြီးကြီးနေမယ်ဘာမှစရင်မရှိဘူးဟုတ်ပြီလားအဲ့တော့ကိုဝီရီယာနဲ့ကိုဆက်လို့မွတ်စလင်တွေကိုဆက်ပြီးတော့ဖိနှိပ်လို့ရမယ်အခုနောက်ပြောတဲ့ပလန်ကိုအကောင့်ထဲဖော်မယ်မွတ်စလင်တွေကိုဒီပတ်သားနေပြီးတော့တခါတည်းမောင်းထုတ်လိုက်မယ်ဒီကောင်တွေကိုဘလို့လှုပ်လိုက်မယ်ဒုက္ခတဲ့စခန်းပို့လိုက်မယ်ဆိုရင်မင်းတို့အကောင့်နဲ့ဖော်လို့ရမယ်ဆိုလို့နောက်တစ်ခုနေကုန်မချုပ်ရင်တစ်ခုပြောအောင်မယ်ကရင်ပြည်နယ်ကမွတ်စလင်တွေကိုမင်းတို့ကောင်တွေလည်းမွေးကလေးကလူရောင်လည်းမဝင်သေးဘူးဒီစစ်တပ်ကြောင့်စစ်မြေပြင်မှာဆိုတော့နိုင်ငံတကာကိုရောက်ရှိနေတဲ့လူတွေကလည်းဒီလိုပဲဒီအရေးကိုလှုပ်ရမယ်လို့အခုချိန်ကြီးမသိသေးဘူးဆက်ပြောရင်တော့ငါလည်းမကောင်းဘူးအဲ့တော့ကိုယ့်အကူစဉ်းစားပေါ့နော်ဟုတ်ပြီလား
ဒါပဲအားလုံးပဲ see you bye bye assalamu alaikum ကျွန်တော်ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာအားလုံးဒီအကြံဖက်သမားများမဟုတ်ပါအကြံဖက်သမားများဒီဗမာဗုဒ္ဓဘာသာဝင်များဖြစ်နေသည်ကျောဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာဘုန်းကြီးတိုင်းဒီအကြံဖက်သမားများမဟုတ်ကြပါအကြံဖက်သမားများဒီဗမာဗုဒ္ဓဘာသာဘုန်းကြီးများဖြစ်နေသည်